တကယ်လို့ဇူလိုင်လလယ်မှာ Move Forward ပါတီခေါင်းဆောင်ပီတာလင်ဂျာရက်တာဝန်ကြီးချုပ်ဖြစ်မလာရင်ပေါ်ပေါက်လာမဲ့ဖျူဖျဲအခြေအနေတွေအတွက်အကောင့်ထဲပေါ်မဲ့အစီအစဉ်ကိုထိုင်းစစ်တပ်နဲ့တော်ဝင်ရဲတပ်ဖွဲ့ကဆွေးနွေးနေတယ်လို့သိရပါတယ်Move Forward ပါတီနဲ့၎င်းရဲ့အဓိကတပ်ပေါင်းစုပါတီဖြစ်တဲ့ Few Time ပါတီတို့ရဲ့ပါလီမန်ကိုယ်စားလှယ်313ဦးဟာပီတာကိုထိုင်းဝန်ကြီးချုပ်ဖြစ်ရွေးချယ်ရန်အခြားပါတီနဲ့အထက်လွှတ်တော်မှထောက်ခံမဲ့63ပဲမရရင်၎င်းတို့ကိုထောက်ခံသူတွေကအကြမ်းဖက်ဆန္ဒပြပွဲလုပ်လာမှာရဲနဲ့စစ်တပ်ကစိုးရိမ်နေပါတယ်ဒီညွန်ပေါင်းဖွဲ့ဟာထိုင်းနိုင်ငံရဲ့30ဦးမြောက်ဝန်ကြီးချုပ်ကိုရွေးချယ်ဖို့အထက်နဲ့အောက်လွှတ်တော်နှစ်ရပ်ပူးတွဲအစည်းအဝေးကျင်းပတဲ့အခါအထက်လွှတ်တော်မှဖြစ်စေတခြားပါလီမန်ကိုယ်စားလှယ်များထံမှဖြစ်စေနှစ်ခုလုံးမှဖြစ်စေထောက်ခံမဲ့63မဲ့ရဖို့လိုအပ်ပါတယ်မစ္စတာပီတာဟာဝန်ကြီးချုပ်ဖြစ်ရွေးချယ်ခံရရင်ဒီအထက်နဲ့အောက်လွှတ်တော်ကိုယ်စားလှယ်950မှမဲအများစုရဖို့လိုပါတယ်ဒီအထက်အောက်လွှတ်တော်နှစ်ရပ်ပူးတွဲအစည်းအဝေးကိုဇူလိုင်13ရက်နေ့မှာခေါ်ယူပွဲရှိကြောင်းဒုဝန်ကြီးချုပ်ကဇွန်20ရက်နေ့မှာကျင်းပတဲ့အိမ်ဆောင်အစိုးရအစည်းအဝေးမှာပြောပါတယ်အသည့်ရွေးချယ်ခံရတဲ့ပါလီမန်ကိုယ်စားလှယ်900ဟာဇူလိုင်3ရက်နေ့မှာကျင်းပတဲ့နိုင်ငံတော်အခမ်းအနားမှာကျင်းသစ္စာကျင်းဆိုရမှာဖြစ်ပါတယ်ဇူလိုင်3ရက်နေ့မှာကျင်းပမဲ့ဒီခန္ဓာပီအောက်လွှတ်တော်ဟာပထမဆုံးအစည်းအဝေးကိုဇူလိုင်4ရက်နေ့မှာကျင်းပပြီးပါလီမန်ဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌတို့ရွေးချယ်မှာဖြစ်တယ်လို့အောက်လွှတ်တော်တွေ့ရမှုချုပ်ကပြောပါတယ်နိုင်ငံရေးပါတီများစုကအောက်လွှတ်တော်ဥက္ကဋ္ဌရွေးချယ်ဖို့အစည်းအဝေးကျင်းပရေးအတွက်ဇူလိုင်4ရက်နေ့နံနက်9နာရီခွဲမှာသဘောတူပေမဲ့နိုင်ငံရေးပါတီနှစ်ခုသုံးခုခန့်က၄ရက်အချိန်အတိမပြုတ်နိုင်သေးဘူးလို့ဆိုပါတယ်အောက်လွှတ်တော်ဥက္ကဋ္ဌရွေးချယ်ပြီးနောက်ဝန်ကြီးချုပ်ရွေးချယ်ဖို့လွှတ်တော်နှစ်ရက်အစည်းအဝေးကိုဆက်ရက်တွင်ကျင်းပရမှာပါမစ္စတာပီတာကိုထောက်ခံသူတွေကထက်လွှတ်တော်ကိုယ်စားလှယ်ရဲ့ထောက်ခံမှုကိုမျှော်လင့်နေပါတယ်မစ္စတာပီတာဟာပါတီရဲ့တော်ဝင်မိသားစုကိုကာကွယ်တဲ့ဥပဒေပုံမှန်112ကိုဆန့်ကျင်တာကြောင့်အထက်လွှတ်တော်ကိုယ်စားလှယ်များအပြားကပီတာကိုမဲမဲပေးဘူးလို့ပြောပါတယ် Move Forward ပါတီနဲ့ Few Time ပါတီကိုထောက်ခံသူတွေဟာအထက်လွှတ်တော်ကိုယ်စားလှယ်တွေကိုဖိအားပေးဖို့ဝန်ကြီးချုပ်ရွေးချယ်ရေးမဲမခွဲမီလူမှုစုဝေးပွဲလုပ်မယ်လို့ထိုင်းစစ်တပ်နဲ့ရဲကိုယ်စားလှယ်တွေကအကောက်ချက်ချပါတယ်။ဒါပေမဲ့ဒီလူတွေဟာဝန်ကြီးချုပ်ရွေးဖို့မဲခွဲမဲ့နေမှာပါလီမန်မှာစုဝေးမယ်မစုဝေးဘူးဆိုတာကိုတော့အေးရမသိပါဘူး။ပါလီမန်ဝန်ကြီးလုံခြုံရေးအတွက်ရဲကရှေ့ဆုံးမှနေပြီးစစ်တပ်တရင်3ရင်မှရဲကွန်ကြီးတော်ရင်ပေးဖို့အသင့်အနေထားရှိရပါမယ်ပါလီမန်မှာလူ9ဦးထက်ပုံမစုဝေးဖို့စီစဉ်သူတွေဟာရဲတပ်ဖွဲ့ရဲ့ခွင့်ပြုချက်တောင်းခံရပါမယ်ဥပဒေချိုးဖောက်တယ်လို့တန်တရားရှိတဲ့ဘယ်ဆန္ဒပြသူကိုမဆိုဥပဒေရအရေးယူဖို့လိုအပ်တဲ့ပုံတွေရဖို့ပါလီမန်ဝန်ကြီးမှာလုံခြုံရေးကင်မရာတွေစနစ်တကျလုပ်လို့ရစစ်ဆေးမှဖြစ်ပါတယ်ပီတာဝန်ကြီးချုပ်ဖြစ်ဖို့မဲလုံလုံလုံမရရင်နိုင်ငံတော်ဆန္ဒပြပွဲဖြစ်လာမှာစိုးရိမ်နေကြပါလိမ့်လူမှုသဘောထားကိုသိရှိရတဲ့လုံခြုံရေးအရာရှိတွေဟာလူမှုကွန်ရက်ကိုအနီးကပ်လည်လာနေပြီးလူမှုကွန်ရက်ပို့စ်တွေကိုအခြေခံပြီးတနကဗျူဟာချမှတ်မှာဖြစ်ပါတယ်။ပါလီမန်ဤစတန်လျာများမှစစ်သားအားလုံးအသိအနေထားဖြစ်စေဖို့စစ်တပ်ကညွှန်ကြားထားပါတယ်။ဒီတက်တွေမှာလေရင်ပြည့်အမြောက်တက်မြင်းတက်နဲ့စစ်သွေးရေးတက်တွေပါဝင်ပါတယ်။ဘန်ကောက်တောင်ရေးတက်စခန်းကလည်းအင်အားဖြည့်ပေးမှာဖြစ်ပါတယ်။ဒီရေတက်စကန်ဟာကြောက်ဖရမစ်တရှောက်လုံခြုံရေးဝန်ထမ်းတွေကိုတည်ယူပို့ဆောင်ဖို့ကင်းလက်သင်္ဘောတွေပြင်ဆင်ထားမှာဖြစ်ပါတယ်။ဝန်ကြီးချုပ်သည့်ရွေးချယ်ပွဲမတိုင်မီအခြေအနေကိုစောင့်ကြည့်ဖို့စစ်တပ်နဲ့ရဲကောင်းဆောင်တွေရဲ့ပြည်ပခီးစဉ်အားလုံးဖြတ်သိမ်းထားတယ်လို့သိရပါတယ်။